အားလုံးပဲမင်္ဂလာပါခင်ဗျာ SCD Power ဆိုတာမြန်မာမိသားစုများအကျိုးဆိုပါရခင်ဗျာအခုလက်ရှိကျွန်တော်ရောက်ရှိနေတာကတော့ဘုကိုးမျိုးနယ်မှာရှိတဲ့ချမ်းနာကွန်ကျေးရွာတိုက်ကုန်းကြီးတော်ရအကြောင်းရောက်ရှိနေတယ်ဖြစ်ပါရခင်ဗျာအခုလက်ရှိဒီကြောင်းမှာဆိုလို့ရှိရင်ကျွန်တော်တို့ Solar Fluorite Carpet 80 mm ကိုတုံးပြပေးထားလဲဖြစ်ပါတယ်အခုလက်ရှိဒီ CD လေးမှာဆိုလို့ရှိရင်ကျွန်တော်တို့ Fluorite Carpet 80 watt mm တွေကိုတုံးပြပေးထားလဲဖြစ်ပါတယ်အခုလက်ရှိဒီ mm ရဆိုလို့ရှိရင်ကျွန်တော်တို့ညဆိုလို့ရှိရင်ည12နာရီကိုမိုးလင်းပေါက်ထိထုံးခံတဲ့မီလေးလည်းဖြစ်ပါတယ်ဒီမီလေးကိုကျွန်တော်တို့အခု SCD Power ဆိုလာမြန်မာမီတာစုမှစူပေါင်းပြီးတော့လူထမ်းပြီးတော့ကျွန်တော်တို့တက်ဆင်ပေးထားတဲ့အင်တာလေးဖြစ်ပါတယ်အခုလက်ရှိဒီကြောင်းမှာဆိုလို့ရှိရင်ကျွန်တော်တို့ Fluorite Carpet မီလေးကို15000မှာရှိရဲ့အတိုင်း9000နဲ့ကျွန်တော်တို့ Fluorite Carpet မီလေးလေးလမ်းဘက်လေးရဲ့ဖေးအားမှရဲ့ကျွန်တော်ဖေးပတ်ချက်လေးလေးကိုကျွန်တော်မီပူဇော်ထားတဲ့အင်တာလေးဖြစ်ပါတယ်ခင်ဗျာအခုလက်ရှိဒီကြောင်းမှာဆိုလို့ရှိရင်ကျွန်တော်တို့တိုက်ကုန်းကြီးတော်ရအကြောင်းကိုရောက်ရှိနေရလဲဖြစ်ပါတယ်အခုလက်ရှိဒီကြောင်းကိုတက်ဆင်ပေးထားတဲ့အင်တာနက်နဲ့မိတ်ဆက်ပေးရလဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီလိုမီလေးတွေကိုစိတ်ပါဝင်စားလို့ဆက်တွေ့ဆုံးသမ်းမြန်မာမှာယူကျင်နေဆိုလို့ရှိရင်ကျွန်တော် SCT Power ဆိုလို့မြန်မာဖုန်းနံပါတ်ဖြစ်တဲ့3964362860ကွန်ရှင်နဲ့3962336916တို့ကိုဆက်တွေ့ဆုံးသမ်းမြန်မာမှာယူလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ